ကမ္ဘာရေနံစိမ်းဈေးတက်မှုပြည်တွင်းရဲ့ဒေါ်လာဈေးနှုန်းမြင့်မားမှုတွေကြောင့်ဆက်သုံးစီဈေးနှုန်းမြင့်တက်တာဖြစ်တယ်လို့ဆက်သုံးစီဈေးနှုန်းညှိနှိုင်းရေးကော်မတီအဖွဲ့ဝင်တဦးကပြောပါတယ်။ဒီသတင်းကိုတော့ဟေမာဝင်းတင်ဆက်ပေးမှာပါရှင်။အောက်တိုဘာလ24ရက်နေ့ရက်73ဒီဇင်းနှုန်းပေါက်ဈေးကတော့ဒီဇယ်တလီတာကိုငွေကျပ်630ကနေ630ကျား92ပေါက်ဈေးကတော့ငွေကျပ်620ကနေ640ကျားမှာရှိတယ်လို့မြန်မာနိုင်ငံစစ်တုံးစီလုပ်ငန်းရှင်များအသင်းရဲ့စည်ရင်းတွေအရသိရပါတယ်။လက်ရှိချိန်မှာတော့ကမ္ဘာရေနံစိမ်းဈေးနှုန်းကလည်းမြင့်တက်နေပြီးပြည်တွင်းရဲ့ဒေါ်လာဈေးနှုန်းကလည်းမြင့်တက်နေတာကြောင့်ပြည်တွင်းရဲ့စစ်တုံးစီဈေးနှုန်းကလည်းမြင့်တက်လာတယ်လို့စစ်တုံးစီဈေးနှုန်းညှိနှိုင်းရေးကော်မတီအဖွဲ့ဝင်ဦးစန်းဝမ်းလိုင်ကပြောပါတယ်။ကျွန်တော်တို့ကတော့ဒီဇယ်ဈေးနိုင်ငံခြားကျွန်တော်တို့ဒီ73စီတွေကနိုင်ငံခြားဝယ်သွင်းရတာဖြစ်တဲ့အတွက်နိုင်ငံခြားငွေဈေးတက်ရင်လည်းကျွန်တော်တို့တက်ရပါတယ်ဟိုပြီးရင်ရေနံဈေးတက်လည်းကျွန်တော်တို့တက်အဲ့အခုကအများကြီးတက်ရတဲ့အကြောင်းရအဲ့နှစ်ခုလုံးစုံပြီးတော့တပြိုင်တည်းတက်သွားလို့ပါတမျိုးတက်ပြီးတမျိုးကျနေတယ်ကျွန်တော်စီစီလုံးကအပြောင်းလဲအဲ့လောက်မကြီးမားနိုင်ပါဘူးပြည်တွင်းရဲ့73စီဈေးနှုန်းမြင့်တက်နေမှုကြောင့်73စီကိုအသုံးပြုနေတဲ့အငါကားမောင်းသူတွေကတော့စင်းနှုံးကအရင်ကထက်တရာနီးပါးမြင့်တက်လာတဲ့အတွေ့ဝင်ငွေလျော့နေသွားတယ်လို့အငါကားမောင်းသူတဦးကပြောပါတယ်။ဒီမလာကြည့်ရတယ်ဒီဘက်ဆာရုံတို့ပဲလေ။ဆာရုံဦးကဒီ92ဘက်ထက်ဆို92ဒီဆာရုံဝင်ဦးစားပစ်ကြည့်တော့တလီတာကို950ရေးထားတယ်။အဲဟိုဒီမင်းကြီးကတော့900တော့လမ်းမှာဝယ်တယ်တော့သူကအဲ92ဒေတာကို620ပေးရတယ်။အဲ့မှာဟိုကအဆင်ရှင်အဲ့ဆိုင်စီပန်းအကောင်လည်းမှာပြောပြကြသေးတယ်။ဟိုကားလည်းများတော့ကိုဆွဲရတဲ့နည်းနည်းဘာပေါ့အခုတော့အကျန်နေတာပေါ့နော်။အဲလိုပြောမလဲ။ကိုရင်းနှီးထည့်ရမစီမရင်းနှီးစားတော်ဝတဲ့ကို600လောက်ထည့်ရပို့ထည့်ရပေါ့နော်။အော်တိုဘာလ24ရက်နေ့ရဲ့ဒေါ်လာငွေလဲနှုန်းကတော့ဒေါ်လာကိုငွေကျပ်1266ကျပ်ဖြစ်ပြီးကမ္ဘာရေနံစိမ်းဈေးနှုန်းကတော့ရေနံစိမ်းတစ်စီးကို 51.81 ဒေါ်လာဖြစ်ပေါ်နေပါတယ်။ကျွန်မဟီမာဝင်းပါ။